ပါရှင်2019ခုနှစ်မေလ၁၁ရက်မြန်မာတက္ကသိုလ်ထောင်၃၉၀ကစုံလာပြီကျော်တရက်ကျသာပြီနေ့အတွက်လွတ်လပ်တဲ့အာရှသားအာရဖီရဲ့မြန်မာပိုင်းစီစဉ်လေးကိုအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့ကနေတိုက်ရိုက်ထုတ်လင်းနေပါတယ်ကျွန်မဟိမဆူပါကျွန်မကမ္ဘာပါရှင်ဒီနေ့သတင်းတွေထဲမှာပြည်ပခဖြစ်နေတဲ့ဒေသတွေကိုကယ်ဆယ်ရေးလုပ်သားတွေဝင်ရောက်ခွင့်ပေးဖို့အပြည့်ပြည့်ဆိုင်ရာ
ဒီနေ့ကျွန်တော်တို့ကလည်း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 ဒီ
မန္တလေးတိုင်းစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်များဝင်ကြီးနှုတ်ထွက်ပေးဖို့တောင်းတရေဆန္ဒပြတဲ့အကြောင်းသတင်းပေးဖို့ကြမှာအပြည့်အစုံကြားကြားမှာဖြစ်ပါတယ်။ဒါပြင်မင်္ဂလာတောင်းကျိုးမျိုးနယ်မှာမိလာကိုရနေညကဖြစ်ပွားခဲ့တဲ့ပဋိပက္ခနဲ့ပတ်သက်ပြီးကိုရိုင်းပါဝင်ခဲ့တဲ့အမျိုးသားရေလှှရှားသူတွေရဲ့သတင်းစာရှင်းလင်းပွဲအကြောင်းနဲ့တူမွန်ပြည်နယ်ကြိုက်ထုံမျိုးနယ်မှာတ
နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ဟာတရုတ်သမ္မတရှီကျင်းပင်ရဲ့ဖိတ်ကြားချက်အရလာမယ့်မေလ၁၃ရက်စနေနေ့မှာတရုတ်နိုင်ငံကိုတွားရောက်မယ်လို့သိရပါတယ်။ပေကျင်းမြို့မှာမေလ၁၄ရက်နေ့ကနေ၁၅ရက်နေ့အထိကျင်းပမယ့် ဝမ်ဘတ်ဝမ်ရိုးအစီဝေးတယောက်ဖို့တောင်ဆန်းစုကြည်ကိုဖိတ်ကြားထားတာလို့နိုင်ငံသားဦးကြီးဌာနပြောရေးစုခွင့်ရှိသူဦးကျော်မိုးထွန်းကပြောပါတယ်။ အဲ့ဒီခီးစဉ်အတွင်းထောင်ဆန်းစုကြည်ဟာတရုတ်သမ္မတရှီကျင်းပင်ဘုံကြီးချုပ်လီကာရှန်အပါဝင်တရုတ်အစိုးရထိပ်ပိုင်းခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။ ညောင်ပိုင်းဒေသတိုင်းဒေသလက်နက်ကိုင်အဖွဲ့ဝင်တွေဖြစ်တဲ့ရခိုင်တပ်မတော် AA တန်ဘလောင်အမျိုးသားလူမျိုးရေးအဖွဲ့တရန်နယ်လီနဲ့ MNDAA ကိုကန်အဖွဲ့ KIO ကချင်လွတ်လပ်ရေးအဖွဲ့နဲ့ယူဝလူအစီဝါအဖွဲ့ကထိပ်ပိုင်းခေါင်းဆောင်တွေဟာတရုတ်နိုင်ငံသားဌာနအရှာရေးရအထူးတန်ကိုယ်စားလှယ်စွန့်ခေါ်ရှင်နဲ့ဒီကနေ့မနက်ပိုင်းကဆက်ထုတ်အကြေညာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ PSLF ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦးဒုတိယဥက္ကဋ္ဌတာကျုပ်ကြားက RFA ကိုအတည်ပြုပြောဆိုပါတယ်။ဟုတ်ပါတယ်ဒီနေ့မနေ့ပဲဒါပေမဲ့တွေ့တာခဏလေးဘာမှလည်းမပြောလို့ရအောင်နော်။ငါ့ခွဲပါခင်။ဘွားရဲ့အေးရဲ့ကျွန်တော်တို့ရဲ့ကိုကန့်ရဲ့ရောက်ကြရဲ့ဟုတ်ကဲ့။အဲ့ဒါပဲကျွန်တော်တို့ကန်ကန်ပစ္စည်းဒီရုပ်ကိုယ်တိုင်ကိုပေးလိုက်ကြတာပဲရှိ။ ဒီဆွေးနွေးပွဲမှာမြန်မာပြည်မြောက်ပိုင်းကဆေးရေးပရိပခအခြေအနေတွေကိုရှင်းပြခဲ့ပြီးဝါဒေတာပန်ခမ်းမျိုးမှာပြီးခဲ့တဲ့ဧပြီလကကျင်းပခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့အစည်းအဝေးကနေချမှတ်လိုက်တဲ့သဘောထားစာတမ်းတွေကိုတရုတ်အထူးကိုယ်စားလှယ်မစ္စတာဆွန်ကိုရှန်လက်ထဲပေးခဲ့ရလို့လည်းသိရပါတယ်။မြောက်ပိုင်းဒေသအခြေစိုက်တိုင်းဒေသလက်နက်ကိုင်အဖွဲ့ဝင်
ပြည်ပခန့်နေနေမှာပြင်နေတဲ့ပြည်သူတွေကိုကယ်ဆယ်ရေးလုပ်သားတွေငွေရောက်ကူညီခွင့်ပြုဖို့ICRC ပြည်ပခန့်ချက်ချင်းတွေအဖွဲ့အကြီးအကဲပီတာမော်ရာကဒီကနေ့တိုက်တွန်းတောင်းဆိုလိုက်ပါတယ်။ရန်ကုန်မြို့မှာသတင်းတောက်တင်တဲ့တွေ့ဆုံရမှာမစ္စတာမော်ရာကမိမိတို့အနေနဲ့လိုအပ်ချက်ရှိနေတဲ့ဒေသတွေကိုတွားရောက်ခွင့်ရလိုကြောင်းဒါမှသာလိုအပ်ချက်တွေကိုတင့်တော်တယ်လို့စစ်စစ်ပြီးလိုအပ်
Nakuni Pripakaja, Doka de Scanimani, Tiny Are, Muslim Doka de Rigo, Toya Lilagari. I see Asi Jigeha, Pudira Mount, not the Tapaguru, Toga Miyage Blue Diabari. Tignima, Chindi Nebu, Toya Pushibi, me, KIA Tinchoya, Liza de Tape, Toya Kangole, and Aranuga, Kumapu Lusuari. I see Asi Jigeha,
Manapan, Nibiro Manangano Diminga Bogo Dong, Sansu Junior, Tusson, Bushiru, Le Diavari, Pretam Yashi, a cool now so Yashi at the Tinabogo Chapter, Tintavi Jamari. Mingla down new Munema, Mila Guya Ninaga Chikere, Matini Muma, Atika, Pawin, Patatu, Konyago, Yetta Pega, Poma, Nayanga, Kange, Ming Sound, Tongsali, Supu on three two songs of Mune, the answer like below the Yashibari. Yemu Kamanga, Mingla down new Munet, the Ayoma, the Yellow Lobby, Utai Shout Target, Dre, Munet, the Adujiga, Lakan Libby, Pawayan to like below, Kanyon Net, the Ayon, the Rinaka, RFA with your body. A cool Pawayan to like that, Dugaro. Mingla down your Munega, Utin Tosso, so do a bow and Kana Upsi, Eitema, Ubuzin, Napale, Pawan and Lut the Avarishi. အရင်စကိုင်းတိုင်းအစိုးရအဖွဲ့ဟောင်းကဒေသဖွံ့ဖြိုးရေးရမုံငွေချက်3000ကိုးရောင်ကျော်လွှဲပြောင်းပေးခဲ့ရမှရှိဘူးဆိုပြီးသတင်းတွေထွက်ပေါ်နေတာဟာမဟုတ်မှန်ကြောင်းစကိုင်းတိုင်းအစိုးရအဖွဲ့ကညှိစုလိုက်ပါတယ်ချက်3000ကိုးရောင်ကျော်လွှဲပြောင်းပေးခဲ့လို့ဖြေကြားမှုအပေါ်နားလည်မှုလွှဲပြီးတော့ဒီနေ့ထုတ် The Voice တော့ဘာဒီနေ့ကနားလည်မှုလွဲမှာအားရတကယ်တမ်းကြရင်ဒီဟာသူကသူဆွဲပြီးတော့တဲ့မောင်ကိုကျွန်တော်ပြောတာအဲ့တော့ပြောတာသူကဟိုဘယ်လိုခေါ်လဲမလွဲဘူးဆိုပုံနဲ့မျိုးပြောလို့တင်းပြောရင်တော့နားလည်မှုလွဲရတာပေါ့ဒီနေ့ထုတ် The Voice တိုင်းအစိုးရဟောင်း၏ငွေကြေးအရှုပ်တော်ပုံပေါ်ပေါက်ဆိုတဲ့ခေါင်းစဉ်နဲ့ဖော်ပြထားတဲ့သတင်းကိုအခုလိုညှင်းဆုပ်လိုက်တာဖြစ်ပါတယ်အစိုးရအကူပြောင်းကာလမှာစကိုင်းတိုင်းအစိုးရဟောင်းကလက်ရှိတိုင်းအစိုးရတွေကိုဒေသဖွံ့ဖြိုးရေးရမုံငွေတွေလွှဲပြောင်းပေးရမှရှိခဲ့တဲ့အတွက်ပြန်ပြီးတော့စုံစမ်းစစ်ဆေးနေတာလည်းဖြစ်ပါတယ်မကွေးတိုင်းမှာတော့တိုင်းအစိုးရဟာတိုင်းအစိုးရအဖွဲ့ဟော
Roga, Lunjong Yetras will be Ting Tare, Shani Ika, Liani Bagu, Yambi Sunno Domelu Diabare. We get a Tanguya, Goose and Nakunema. A Malia and a Saint Nick, Chimney and Dianga, Dingere, Nidoya Conasakona Igago, Tamaro, Yetapone, Titagani, Don't Win Sign, Quincent Dagani below Titagan, Tangu, Uam Yukanga, Diabare. Ama, Lini, Chimney and Dying, Move Yabon, Tanguya, Goose and Nakuni, where Dingaro, Udo, Dingaro, the ตะลงส่งยื้อเสร็จสุดมาบ่เนาะตัวเต็งตัวแล้วบ่เนาะปกคุมเองก็รู้อย่างนั้นสรุปสุดมาตัวนี้เนี่ยสุดท้ายเนี่ยตัวเราต้องดูเองบ่เนาะตัวเป็นสายตัวเอาไว้สุดท้ายตัวบ่สุดท้ายมูลค่าเต็งยุ่งเกี่ยงอ่ะอีกก็ท่องจอเต็งยุ่งทาราเจ็บอีกคู่เปลี่ยนมีส่งลมแม่เลี้ยงยี่เปลี่ยนอีกก็เสียจอจันนี่เดือนลุเลดีตากันนี่ก็เปลี่ยนไป အခုပြန်ပြီးဆုံးလွန်မဲ့ရာမီတွေရဲ့မူလပိုင်းရှင်တွေကိုလေယာမီလူပိုင်ခွင့်လက်မှာပုံစံ9ရအောင်ဆောင်ရွက်ပြီးသွားမယ်ဆိုပြီးတာဝန်ရှိသူတွေကပြောသွားတယ်လို့ဥအောင်မျိုးခန့်ကပြောပါတယ်အခုဆုံးလွန်မဲ့ညီတွေမှာရာမီတွေအပြင်ပြီးခဲ့တဲ့နှစ်ကတက္ကသမန်တင်းယူဖို့ဆိုပြီးတိုက်တာခဲ့တဲ့ရွာမီတွေလည်းပါဝင်တယ်လို့သိရပါတယ်ရှင် ဒီကနေ့မေလ12ရက်နေ့ကျတာရင်းနေ့မှာကျောက်တဲ့အစ္စလမ်ဘာသာနေ့ထူးနေ့မြတ်ညမှာအစ္စလမ်ဘာသာဝင်နေအနေနဲ့ပလီဝတ်ကျောင်းနေမှာအေးအေးချမ်းချမ်းဝတ်ပြုဆုတောင်းပြီးပြည်ပနေရာတွေကိုအကျိုးမဲ့မသွားကြဘူးအစ္စလမ်ဘာသာရဲ့အဖွဲ့၅ဘွဲ့ကမနေ့ကထုတ်ပြန်ချက်ကြေညာလိုက်ပါတယ်အစ္စလမ်ဘာသာရဲ့နေ့ထူးနေ့မြတ်ဖြစ်တာကြောင့်ပလီဝတ်ကျောင်းနဲ့အစ္စလမ်တုတ်တန်
ဟုတ်ကဲ့ပါဗျာဒီနေ့ကျွန်တော်တို့ဒီလိုနေကြီးရကြီးကျွန်တော်မုံမြတ်တဲ့လမှာကျွန်တော်ဖျားရှင်ရနေပြီးတော့သူ့တော်မြတ်တာကိုတောင်းရင်လက်ခံတယ်။ ဒါကြောင့်မလို့နိုင်ငံတော်အတွက်ပါနာဒူမျိုးပေါင်းစုံဘာသာပေါင်းစုံတဟဇာတာဖြစ်ရွဲ့တရားဘာဝနာကျင့်ကြပြီးတော့မေတ္တာပို့ဖို့ဆိုပြီးတော့ကျွန်တော်တို့ကပန်ကြားလို့ထုတ်တာပေါ့လေလူသားအားလုံးအတွက်ပေါ့အစ္စလာမ်တရားတော်အရာထုတ်ခဲ့တဲ့ညံ့မြတ်ဖြစ်တာကြောင့်အချိန်ကိုအကျိုးရှိရှိအသုံးချပြီးတရားဘာဝနာအားထုတ်ကြဖို့တိုက်တွန်းလာလို့လည်းပြောပါတယ် ဒီထုတ်ပြန်ချက်ကိုဆူလမအဖွဲ့ချုပ်အစ္စလာမ်ကောင်စီဌာနချုပ်မော်လဝီအဖွဲ့ချုပ်မြန်မာနိုင်ငံလုံးဆိုင်ရာမြန်မာမွတ်စလင်လူငယ်များဌာနချုပ်နဲ့မြန်မာမွတ်စလင်အမျိုးသားရေးရာအဖွဲ့ချုပ်တို့ပူးတွဲထုတ်ပြန်လာလဲဖြစ်ပါတယ်ရှင်။နေပြည်တော်ပုပ္ဖာတီဗီမြို့နယ်မှာမနေ့ညနေကလေတင်းတိုက်ပြီးကျက်စီးသွားတဲ့အင်ချေ86လုံးအတွက်
Mui chat chasan danger of our way, just use a chum yogo. Lumuone, Kazaine, Pianlenia, Chatai, when you tanaga, chop bang everybody. Jimba Lucian and Layaku Yvoshello, Oba de Union, Pidulo, Gosale, Uy Monga, your body. Jimba Lucian and Lavalim, Arodinia, Rodonoro, Gironganga, Lumi, the city of Sabi Lanival. ကျွန်တော်ဒီလာလေဒီလာသူရဲ့အစီအစဉ်မျိုးတွေပေါ့ဗျာ။ဟုတ်တယ်လေကျွန်တော်တို့ဒီပစ္စည်းတွေနော်။ကျွန်တော်ရှာနေတာပြည်နေတဲ့အခုဒီမဲ့နေရှိပါတယ်။အဲဒီဝတ်ချက်ကဒီနေ့တိုက်တဲ့အတွက်ပုံမှန်ဒီညနေအတွင်းကကြောက်စုတဲ့ကောင်း 20 အင်ပင်စင်ဖို့တသိန်းထက်မများတဲ့ငွေကြေးတွေထောက်ပံ့ခဲ့တာဖြစ်ပါတယ်ရှင်။လွတ်လပ်တဲ့အာရှတန်RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရေဒီယိုနဲ့ရုံမြင့်တင်ကြားကနေတပြိုင်နက်တည်းထုတ်လွှင့်ပေးနေပါတယ်။အခုတစ်ခါသတင်းပေးဖို့ချက်တွေကိုဆက်တိုက်ထုတ်လွှင့်ပေးပါမယ်။ မေလာကိုရနေ့ညကရန်ကုန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်မှာဖြစ်ပွားခဲ့တဲ့ပဋိပက္ခနဲ့ပတ်သက်ပြီးမမှန်မကန်ရေးသားဖြန့်ဝေနေတာတွေရှိတဲ့အတွက်အဲ့ဒီအဖြစ်အပျက်မှာပါဝင်ခဲ့တဲ့မျိုးချစ်ရဟန်းမျိုးများတမကကဥဆောင်ပြီးတော့ကြောက်တရားမျိုးနယ်ကစီတီစာဟိုတယ်မှာဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ RFA ဝိုင်းတော်သားကိုကျော်မင်းထွန်းကောက်နှုတ်တင်ပြပါလိမ့်မယ်ရှင်။ရန်ကုန်မင်္ဂလာတောင်ညွန့်မြို့နယ်ကရက်ကွတ်တိုနေထိုင်သူတွေနဲ့မျိုးသားရေးတက်ကြွလှူရှားသူတွေ ဖြစ်ပွားခဲ့တဲ့ပြိပခနဲ့ပတ်သက်ပြီးလွတ်တော်ကိုယ်စားလှယ်တွေနဲ့ရှင်းဆက်ရှင်းမျိုးစင်ကြီးနေတဲ့ပွင့်လင်းလူဖွဲ့စည်းကပုဂ္ဂိုလ်တွေသတင်းမီဒီယာတွေကိုဖြစ်ကြားရမှာမှားရမှုတွေရှိတယ်လို့မျိုးချစ်ရဟန်းပြိုများတမကအတွင်မှုဥသူစိတ်တာကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောကြားပါတယ်။ချက်ချက်ကကိုမြအေးတို့ဆိုသူတွေကနေပြီးတော့တမုတ်လင်းလင်းကြောင်းမြန်ပြောနေတဲ့စကားတွေရှိတ
Duro Yalare, a queen ye. Duro Yanirin, Nia. Duro Yan Yoshinire, a poesiani, do Muslim Gondai, Muslim Yodai Lomina. Uzino Gale, Uzino Nangan, Uzino Yodai, Uzino Logan Shire. Lawakari, Jerry Dalin, Digaza, go. Yoji Hanju Miatamaga, poesine. မျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့မဘာသာနဲ့မသက်ဆိုင်ကြောင်းကိုလည်းဒီကနေ့ခမ်းနားမှာထည့်သွင်းပြောကြပါတယ်အဲ့ဒါကိုတဆိတ်ရှိရင်မဘာသာတဆိတ်ရှိရင်မဘာသာဆိုပြီးတော့ဘုန်းကြီးဟိုဘုန်းကြီးနေနိုင်လဲမဘာသာမဘာသာလို့ဒါကြောင့် ပြောနေတဲ့စကားတွေဟာအင်မတန်မှတဖယ်စောင်းနေနိုင်လုံးပါတယ်မင်္ဂလာတောင်ညို့ညို့နဲ့မှာခိုးဝင်သူတွေရှိနေတယ်ဆိုပြီးသွားရောက်ဖမ်းဆီးနိုင်အောင်တာဝန်သိဒီသူတွေအနေနဲ့ဆောင်ရွက်ခဲ့တာလို့အဲ့ဒီနေ့ကပါဝင်ခဲ့သူတူဦးဖြစ်တဲ့ဦးတင်ထွတ်စော်ကပြောပါတယ်ကျေးရင်ပါဗောနော်59ရောက်အယောက်20ခွင့်ကျင်တော့လေးရောက်လာတဲ့ခါကျတော့သွားမယ်ဆိုပြီးတော့ခေါ်သွားတယ်ကျွန်တော်တို့ကအောက်
ဒီဟာကိုကျွန်တော်တို့ကခင်ဗျားတို့စီကနေတိုင်ကြားချက်အရတော့၎င်းလာရောက်စစ်ဆေးတယ်ဆိုတော့ပေါ်ပေါ်အောင်လို့ခင်ဗျားတို့ထဲကတချို့ကျွန်တော်တို့နဲ့လိုက်ခဲ့ပြီးပါအားလုံးကိုတော့လိုက်ပါခွင့်မပေးနိုင်ဘူးလို့သူတို့ကပြောတယ်ကျွန်တော်တို့ကလည်းပြောတယ်အားလုံးလည်းနေတိုက်ပြပါလိမ့်မယ်ကျွန်တော်လည်းမလိုက်ပါဘူးငါရောက်၆ရောက်တော့ကျွန်တော်တို့လိုက်ဆိုရင်လိုက်ပေးပါမယ်လို့ပြောတယ်သူတို့ကရပါ
တင်း media မှာဖြေကြတာတွေ media တွေကရေးသားမေးမြန်းဖော်ပြတာတွေမှားယွင်းနေတဲ့အကြောင်းကိုလည်းတစ်ဆက်တည်းရှင်းပြခဲ့ပါတယ်။အဲဒီနောက်တက်ရောက်လာတဲ့တင်း media တွေကမေးမြန်းတာတွေကိုအမျိုးသားရေးတက်ကြွလှောက်ရှားသူတွေကပြန်လည်ဖြေကြခဲ့ပါတယ်ခင်ဗျ။မျိုးချစ်ရဟန်းပြုံများတက်မကတရင်စာရှင်လုံးရဲ့အကြောင်းကိုကိုကျော်မြင့်ထွန်းတင်ပြခဲ့တာပါ။မေလ17ရက်နေ့ဒီနေ့မှာကြာရောက်တဲ့အစ္စလမ်ဘာသာဝင်တွေရဲ့ရှာဘီဘရက်မြင့်မြတ်နေ့မှာအစ္စလမ်ဘာသာဝင်တွေကိုပြင်ပနေရတဲ့အကျိုးမဲ့မသွားဖို့အစ္စလမ်ဘာသာရေးအဖွဲ့ကြီးတွေကအသိပေးတင်ကြားချက်ထုတ်ပြန်လိုက်ပါတယ်။ဒီနေ့ညအတွက်လုံခြုံရေးဆောင်ရွက်ထားတဲ့အခြေအနေတွေကို RFA ဝန်တော်သားကိုကြီးကစူးစီးတင်ပြထားပါတယ်ရှင်။မေလ17ရက်ဒီနေ့ညမှာကြာရောက်တဲ့
Islam bahasa Wenye, Shabi berat nyamnya ni ma, melulu ada pertanyaan rumi cepat bodi buatwe. Jemana yang nusanya Islam bahasa ini pujiya, Islam bahasa Wenye gu adi be panjajadwe, tujuan cara cepat bare. Panjajadwe tujuan cara me, soye muri si ni redwe. Lungjo ini pada bida sanya anak yang pujiya tangu, aku ni jauh cara lu. Islam bahasa ini kongsi pujiu, bahu lumbu dalam pujiun, uzo min laga piu bare. Inane boma, di nyawa. Palung me, nyalung me, sura hari ya, tuh, usuria, cina hari, nusor hari ya leh, dah, nane sami nabo mati awun cina hari siwa eh, dah jauh jenaru, esan barai kui ya leh, suin tumhuri siwa eh, tuh jenaru, esan barai kui ya, suap hobau, anam siwa eh, jenaru wa, ijamu, tinjamu, ninjamu ya, tersayang anawan. Kau si Didi juga jenaruh kami daya kan ni, aku ni tahu ni, ni tu pada nari mungkin ya, tinggi begu, suai hari tu jenaruh sama tak balik ya. Mungkin tahun ni mungkin malay Islam tu ye, lima tahun ni ma, pada nama si sebut tu, ya kau dah lain ma, cina jadi kata, adi besar tu, pianar tu lupa hari pun, cecen satu ni ma, apa tu le, sendiri pergi tarik lu dia balik. Mungkin tahun ni mungkin Islam pada nari kau si pun ogda, uin tuan suka le. เจตนาเดิมที่อยากเชื่อใจมีอันซึ่งพิเศษสำหรับนายบุซีเซนทาร์เรลูกเบียวอะไรนั่นหมายถึงว่าจันรู้ว่าโอ้เคสเอาไว้ใส่ใจที่บ้านเขามาที่เดียวใจเมื่อที่ก่อนหลังอะไรเนี่ยที่ตัดสินใจอะไรบ่ที่เฟซบุ๊กโซเชียลมีเดียอะไรอย่างพวกอะไรเพราะว่าสิอันนี้อะไรประมาณจันรู้ที่รู้มาจากยังกูพ่อแม่เนี่ยชินจันรู้แต่แกชี้เนี่ยชินจันรู้พูดว่าเจ้าสิ่งเดียวไหมแต่ผมส่งสิ่งเดียวด้วยเทียนเดียร์เนี่ยชินพูดขั้วนั่นหมายถึงจันรู้อินฟอ
ဖြစ်လေ ဘယ်နာမှာ ဘာဖြစ်လေ တဖက်ကလည်းကျွန်တော်တို့က ဒီဖက် CS တွေ အနာမယ် ခွေးတွေ ချိတ်ဆက်ထားတော့ လို့ဝင် အချိန်နဲ့ တပြေးညီမှာ information တွေ တဖက်က သတင်းမှန် တွေ ရော တဖက်က အချိန်နေ တွေ ရော ကျွန်တော်တို့က ဖယ်နိုင်ဖို့ တင်ပြနိုင်ဖို့ကို မနေ့က ကျွန်တော် တညာလုံး တနေကုန် ပေါ့ နော် တလန်းဝင် တလန်းထွက်နေ ဒီ သက်ဆိုင်ရတော့ ဒီ ရက်ွက် ဟိုဟာ ဒီပေါ့ နော် ဟို live ပြီးတော့ တွေ့ပြီးတော့ season ထားပါလေ ပြောပြထားပါလေ သူတို့လည်း ရှင်းပြထားပါလေ ဒီနေ့ကြောက်တယ် ဣစ္စလာမ်ဘာသာဝင်ကြီးရဲ့ Shabi Barat ညမျက်နေ့မှာ တနှစ်တာ လှုပ်ဆောင်ခဲ့တာတွေနဲ့ နောက်တစ်နှစ်အတွက် အဆင်ပြေစေဖို့ ဗလီတွင်းမှာ ဆူတောင်းမှုပြုလုပ်တာ တင်းကျိုင်းသွားရောက်ပြီး တေဆုံးသူတွေကို မြစ်တာပို့တာတွေကို နှစ်ဆင်ပြုလုပ်ခဲ့ကြပါတယ် ဒါပေမဲ့လို့ ဒီနှစ် Shabi Barat ညမျက်နေ့ မတိုင်ခင်မှာ ပြဿနာဖြစ်တာတွေရှိတဲ့အတွက် စိုးရိမ်ပူပန်မှုတွေရှိနေတာဖြစ်ပါတယ်ခင်ဗျာ RFA 新聞的呀 season 2 HSF7 Juru呢 New Skies Juru裡面的 一切呢都在呢參與繼續來吧呢今天那裡呢到站的一起內線 season 2出了比你比新年裡嘛出了呢阿伯線有的 magazine season 2今天裡面嘛那的去出了比你吧呢 RFA 新聞的 season 2出了你啦吧先 မန္တလေးတိုင်းဆိုရအဖွဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဒေါက်တာစိုးတန်းကိုရာထူးကနှုတ်ထွက်ပေးဖို့ငဆုံမျိုးတွေကတောင်သူ900လောက်မန္တလေးမြို့မှာဒီကနေ့ဆန္ဒပြခဲ့ကြပါတယ်။အားဖေတရင်နောက်မတ်သက်စုအောင်တင်ပြပါလိမ့်မယ်ရှင်။ရောဦးတဲ့ချောတော်သူ။မြန်မြကြီးရွာတောင်သူတွေကအေယာဝတီမြေကမ်းနှစ်ဘေးမှာရှိတဲ့သူတို့ပိုင်တမတ်ဦးချစိုက်ပျိုးမြေတွေကိုညင်းနူကျွန်းဖြစ်
ကျွန်တော်တို့ကနေပြီးတော့ဥဆောင်ခဲ့တဲ့ငမညာတောင်သူဥထွန်းလင်းအောင်ကပြောပါတယ်ခုနောက်တော့ဆိုချင်တဲ့အကြောင်းအရာဝင်းပြောင်းပြီးပြောပြအမှန်တရားကိုမြင်လို့ရမယ်အမှန်တရားကိုလက်ခံထားရမယ်အဲ့တော့အမှန်တရားကိုမမြင်လို့အမှန်တရားကိုလက်ခံမထားဘဲနဲ့သူ့ရဲ့ကိုပိုင်းသူ့ရဲ့တစ်ဖက်တည်းဆုံးဖြတ်ချက်နဲ့လုံးလိုက်တဲ့အခါမှာကျွန်တော်တို့တောင်သူပြည်သူတွေနေလာရတယ် တောင်သူတွေကမန္တလေးတိုင်းလဲဆယ်ဝန်ကြီးဒေါက်တာစိုးတန်းနှုတ်ထွက်ပေးဖို့ပြင်ရင်းညွှန်းချက်ပြောင်းလဲတက်မှတ်လိုက်တဲ့မြေရစ်တွေကိုမူလတိုင်ပြန်လဲပြင်ဆင်တက်မှတ်ဖို့နဲ့တရားစွဲဆိုထားတဲ့တောင်သူ29ဦးကိုလည်းအမှုပြန်လဲရုပ်သိမ်းပေးဖို့တောင်းဆိုခဲ့ကြပါတယ်။ ဒီကနေ့ဆန္ဒပြပွဲကိုမန္တလေးခြေဆိုင်တောင်သူလက်သမားအရေးကူညီဆောင်ရွက်ပေးသူနဲ့မန္တလေးတိုင်းတွင်းကသိန်းစည်းခံတောင်သူတွေပါဝင်ခဲ့ပါတယ်။ပြည်ထနာကိုပြေလည်အောင်ဖြေရှင်းမပေးနိုင်တဲ့ဝင်ကြီးတွေအနေနဲ့ရှာတို့မှနှုတ်ထွက်တဲ့နယ်လို့ဆန္ဒထုတ်ဖော်ပွဲမှာပါဝင်ခဲ့တဲ့တောင်သူလက်သမားအရေးကူညီသူတရားလွှတ်တော်ရှင်တွေဦးစော်ဝင်းကပြောပါတယ်။ဒါလုံးကြင်သလား။ဝင်ကြီးတယောက်ကမင
hip hop ni ya. Hey, NLD tu pun ada lah. Tengok ni NLD macam ni. Tuo, ye cium cium, cium cium tu. ปีเก่าเนี่ยเมื่อลากูยันนี่ก็มันเลยใจสุยาพยองมาเงี้ยมีนูจุดเดินสายเช่นเดิมเหมือนจะมาเก็บมาเลยไอ้เดินสายเช่นเดิมเหมือนมาเงี้ยส่งมิวเนี่ยทุเรศโอชอยมูอ้าวนายอุกาเมียนูเมียยินเนี่ยพัดดังดูยินดูยินมีอาเทียวสังเวียนเปิดตัวเมลูเปียจ้าเก็บมาเลยแต่หน้าเรื่องเจ็บเนี่ยเดินสู้บ่เนาะเดินสู้ที่ต้องเรียนมาเรื่องกุญแจเพื่อที่เนี่ยผู้บังบีโร่ที่สุยาเนี่ยสังเวียนเช่าบ่มาบ่ดูเว้ยมังนี่มาเรื่องเว้ยการที่จะเจ้า
Pama look at machine, then in the same way. Pile and you look at me, I do. Equation Javia, you look at your candidate, Tango Tongole, Shiba, these are the original. ကြရလို့ပါတယ်။ညနေညခွဲခြားတမဖို့အတွက်ကိုလည်း2030လေးရာမြေဥပဒေအတိုင်းသာဆောင်ရွက်သွားမှာဖြစ်တယ်လို့လည်းအဲ့ဒီသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ညနေညချင်းလက်မခံကြတဲ့ဒီကနေ့ဆန္ဒထုတ်ဖော်သူတွေဟာမန္တလေးတောင်ကြီးကနေမန္တလေးတိုင်းဆိုရဖွဲ့ယုံရှိသည့်ခြေတက်ဖို့စီစဉ်ခဲ့ကြပေမဲ့ခွင့်ပြုချက်မရတဲ့အတွက်19လမ်းထိခြေတက်ခဲ့ပြီးမန္တလေးတောင်ကြီးကိုလက်ပြန
န်ဂျာရုကနှုတ်ထွက်ပြီးဘူးငစုံမြို့နယ်ကတောင်သူတွေမန္တလေးမြို့မှာဆန္ဒပြကြတဲ့အကြောင်းမှတ်သက်စုအောင်တင်ပြခဲ့တာပါမွန်ကြီးနယ်ကြိုက်ထုံမြို့ကရက်ကွက်၅ခုလောက်မှာတောက်တုံးရေရှားပါနေပြီနေ့စဉ်ရေလာရောက်လူတန်းတာကိုစောင့်မြို့နေရတယ်လို့ဒေသခံတွေကပြောပါတယ် RFA သတင်းတောက်မတ်ဆာနီထွန်းတင်ပြပါလိမ့်မယ်ရှင်မွန်ကြီးနယ်ကြိုက်ထုံမြို့မှာရက်ကွက်ကြီး6ခုရှိပြီးဂံကောအောင်ချမ်းသာအောင်မင်္ဂလာကောစနိုင်တောင်သူစုစတဲ့မြို့ပေါ်5ရက်ကွက်ရှိပါတယ်။နေ့အပူချိန်တွေမြင့်တက်လာပြီးနောက်ပိုင်းမြို့တောင်ပိုင်းမှာရှိတဲ့အောင်ချမ်းသာအောင်မင်္ဂလာဂံကောတောင်သူစုစတဲ့ရက်ကွက်5ခုဟာဧပြီလစကတည်းကတောက်ရေရှားလာပါတယ်။ကြိုက်ထုံမြို့မှာရေရှားတဲ့အခြေအနေနဲ့ပတ်သက်ပြီးဒပိုင်းတနာရေလိုက်လံလှူပင်းနေတဲ့ဥစိုးတီဟာကအခုလိုပြောပါတယ်။ဒီထက်ခဲကတော့ဒီကတော့ဒီကံကောအောင်ချမ်းသာဘိုင်းလုံးကိုအောင်မင်္ဂလာတစ်ဘိုင်းလုံးရှိတယ်။အခုအရင်တော့ရေပေါ်လို့ရှိရင်ရေပေါ်တော့ကော့စနိုင်ဒီမျိုးမင်းဆိုရင်ဒါတပြုတ်လုံးကတစ်ခါတည်းအဲ့ဒီနေရာတွေကဘုသူတောက်ရေရရှားတာပေါ့နော်။သုံးရေတော့ပဲအဓိကရတာ။အဲ့ဒါအဓိကလူကတောင်ပိုင်းဒီအောင်မင်္ဂလာအောင်ချမ်းသာတောင်သူစုအဲ့ကော့စနိုင်ဒီမျိုးမင်းနော်ဘုဘော၆ရက်ကွက်မှာတော့အားရွက်လာတော့ဒီတော်လေးတော့ခက်ခဲရှိတယ်။အောင်ချမ်းသာနဲ့အောင်မင်္ဂလာရက်ကွက်ဒီမှာပင်လယ်နဲ့နှီးတာကြောင့်အဝီစီရေတွင်တူးမရပဲကြိုက်ဘောလိုဖျားကနေပေးတဲ့ရေကိုပဲမှီခိုးနေရပါတယ်။နေရာဒီရောက်ရင်ကြိုက်ဘောလိုဖျားကနေတအိမ်ကိုရေ6ပုံးလောက်သာပေးနိုင်တာကြောင့်ရေလဲတစ်စီးကိုကြက်1500ပေးပြီးဝယ်သုံးရပါတယ်။တနေ့မှကြက်5000ပဲဝင်ငွေရှိတဲ့လက်လုပ်လက်စားသမားတွေအတွက်ရေဝယ်သုံးရတာဟာဝင်တို့ဝင်ပိုးဖြစ်နေပြီးရေအလူရှင်တွေကိုလည်းမျှော်နေရပါတယ်။ဒီရက်ကွက်မှာရှိတဲ့ကလေးတွေဟာလူကြီးတွေအလုတ်သွားချိန်မှာရေအလူရှင်တွေအလာကိုစောင့်ရရေခတ်ရတဲ့အလုတ်တွေလုပ်နေရတယ်လို့အောင်ချမ်းသာရက်ကွက်ကမအီအီခိုင်ကပြောပါတယ်။နေရာတိရောက်တာနဲ့ဖျားကနေရေအလုံတော့မပေးနိုင်ပဲရေရှားတာကိုစတင်ကြုံတွေ့နေရပါတယ်။ဒါကြောင့်ရေလူရှင်တွေလာရောက်ရေလှူတဲ့အခါမှာတအိမ်ကို6ပုံးနှုံးတတ်မှတ်ပြီးရေပေးဝင်နေရတယ်လို့အောင်ချမ်းသာရက်ကွက်ကရေပေးဝင်နေတဲ့ဦးစိုးလွင်ကပြောပါတယ်။တအိမ်6ပုံးဆိုရင်တနေ့တိုင်းတာ3ပုံးလောက်ပါလေ။အဲ6ပုံးမှမရဘူးဆိုရင်ဒီနေ့တိုင်းကသုံးလုံးမတော့ဘူးပေါ့နော်။ဘာဖြစ်လို့ဆိုတော့မနေ့ပိုင်းကကျော်လဲသုံးလဲသုံးကြလဲတောက်လဲတောက်ကြပါလေ။ဒီလိုရေရှားပါတာတွေနှစ်စဉ်ကြုံတွေ့နေရတာကြောင့်ကြိုက်ထုံမြို့မှာရေပေးဝေရေစီမံချက်တွေစတင်လုပ်ကင်နေပါတယ်။ဒါအပြင်မြို့ပေါ်ရက်ကွက်တွေမှာရေလုံလုံလောက်လောက်ရရှိအောင်အရင်ကရှိတဲ့အင်း6ခုကိုပြန်လဲတူးဖော်ဖို့မြို့မိမြို့ဖတွေကတိုင်ပင်ထားတာတွေရှိတယ်လို့ဦးစိုးတီဟာကပြောပါတယ်။မွန်ပြည်နယ်မှာရေ၊ချောင်းစုံ၊ပေါင်း၊တထုံ၊ဘီလင်း၊ကြိုက်ထုံကြိုင်မယောမုရုံနဲ့မော်လမြိုင်မြို့တွေမှာပါဒီနှစ်နေရာဒီမှာရေရှားပါတာတွေကြုံတွေ့နေရပါတယ်။ဒါကြောင့်ပြည်နယ်အစိုးရကရေရှားပါတာတွေကိုကူညီဖို့မြို့နယ်တစ်မြို့နယ်ကိုစက်သိန်းတရာစီပေးအပ်ထားတယ်လို့သိရပါတယ်ရှင်။လက်တဲ့အရှာတန် RFA ရဲ့မြန်မာပိုင်းစီစဉ်လေးကိုထုတ်မင်းနေရပါရှင်။88မျိုးဆက်ကျောင်းသားခေါင်းဆောင်တို့ဖြစ်တဲ့ကိုထေကျွေဟာအမေရိကန်ပြည်အောင်စုကိုခေတ္တရောက်ရှိနေပါတယ်။88မျိုးဆက်တွေပါဝင်တဲ့နိုင်ငံရေးပါတီတစ်တည်းရဲ့ပေါ်ထွန်းရေးငြိမ်းချမ်းရေးနဲ့လက်ရှိအစိုးရအပေါ်အမြင်သဘောထားတွေနဲ့ပတ်သက်ပြီးတော့ကိုထေကျွေကိုဝါရှင်တန် DC မြို့တော်က RFA ရုံးချုပ်မှာတွေ့ဆုံမေးမြန်းထားပါတယ်။ RFA ဝိုင်းတော်သားကိုခမောင်စုံနေမင်းနဲ့ကိုထေကျွေတွေ့ဆုံမေးမြန်းချက်ပထမပိုင်းကိုအခုထုတ်မင်းပေးပါရစေရှင်။
Minglawa kotih je. Minglawa. Okay, kena. So kotih je, pertama so macam naga. So tapi macam ada yang kotih je tu di sese music di jawanari ga. Nengai parit dia, kau zibo subiro. So ni time macam ni. So biarba luri, aku wenwen ni luri, kau zidi luri. Aido, hari so ni buat mah, kau main kau nengai nu. กูเที่ยวเจอรู้น่าจะช่วยเที่ยวเช้าเลยเจ้าหน้าที่มาด้วยไรบ้างไอ้ตัวกูมีอะไรยูซ่าเจ็ดเทม่าอาเขามองดันแต่โมกเรติปาร์ตี้กูชิมมาชิบ้ามาล่าสุดวิโดกูยูซ่าเจ็ดสี่ล่ะเลยตอนนั้นปัตตวิกูเที่ยวเจอมาพี่โอเชมาเลยกันเนี่ยอ๋อพอจันนรุปกันนรุปเป็นเซมูรีมาแล้วจันนรุปาร์ตี้ปาร์ตี้จะหัวพอจันนรุเล็บเซนซานี่จ้าเลยบ่เนาะเซนซานี่ได้ไม่เนี่ยบ่ปีโร่ในงานอีปาร์ตี้จะกู ที่มิวสิกกูจะพิจารณาปฏิบัติเพราะเพราะเสมอเนาะกูจะพิจารณาในปฏิมิวพิจารณาเรื่องสิ่งนั้นก่อนเลยแต่ดราม่ามาพบเห็นในจันทร์รู้ว่าว่าบอกจะเพื่อปล่อยอะไรสูรุ่ยสิ่งนั้นมาเก่าหัวเนาะNLDเนี่ยเปลี่ยนแปลงตัวมิวพิจารณามาหัวสูรุ่ยนี่จะอะไรสิ่งละNLDเนี่ยเปลี่ยนแปลงพิจารณาจันทร์รู้มาสูรุ่ยเปลี่ยนแปลงหัวบอกเปลี่ยนแปลงส่วนก่อนหน้าเสมอเนี่ยมันสิ่งมาบ้าหัวเช่นนี้เปลี่ยนแปลงเสมอเนี่ยมันสิ่งมาหมด โอเคกูได้พิจารณ์กูที่จะพิจารณ์เทม่าที่ชิสเซชิกามิวเซติบันเนี่ยอารมณ์พี่สุจิบุลเลลูอาเดลกูน่าพิจารณ์อะไรเดี๋ยวโอเคโอเคกูพี่ป้ามาเลยชิสเซชิกเรียยาวนี่เดจาวนาลุงเอรีกูได้ลูจีนิพิโกงอีกป่ะมีอาพี่อาชีเดนั่งงานนั่งพี่มาอารมณ์เลยกูที่จะดูเอลูพอกันเวทีว่าเป็นแต่เวลาตัวโตตัวเอสิเทม่าคันซานีละก็พม่าพี่มาชินีเด เพื่อเสียสิ่งยุ่งยากนารีโอเพื่อสิ่งเดียวในงานอีปาร์ตี้ดโมแครตในงานอีปาร์ตี้ดีโอก้าตัวโลกโอ้หนุ่ยหนุ่ยทวีทวีจูซูระกันแล้วนะแต่ไม่ชีวุลูกคันซานี่อะไรแต่ในประเดี๋ยวกูที่จะมีตัวเลยอะไรมาเนี่ยกูปีเรื่องมาที่จันทร์รู้เลฟองมาที่เซาปีนั่งเช่นเลยโคโรนาจันทร์รู้เดซเซจอร์เลยบ่เดซเซจอร์เลยบ่เนาะอะคูน่าเสียดายนี่เป็นเลย พี่โอ้ชิมันรู้สึกจันทร์รู้มีอะไรดูเลยได้ไหมมาจันทร์รู้สิมันนั่งไงยาวสีวายยาวอาจจะเป็นยาชนีอาจจะเป็นยาชนีโอ้พี่โอ้คือเอาไปนี่เป็นยาชนีบ่มีอะไรดูอะไรเด้อพี่ยังไม่ทราบดูอะไรโอ้พี่โอ้พิเศษจริงเหรอสุดาปัญญาบ่มัวรัดตะคุณเนี่ยขอบุกอนเอ็มเอบีสุวารอบะเอบีบาลูนั่งยังเลยฮอบี เอวีพาลูนั่งยังเลยสว่าโอ้จันทร์รู้ทำไมเนี่ยเสียงเบี้ยวๆอะไรเสียงเนี่ยแต่ในนั้นเนี่ยประมาณเนี่ยช้าเลยมาประมาณดูมิวส์เนี่ยแต่ในนั้นดูมิวส์เนี่ยช้าเลยมาจันทร์รู้อากาศนู้นน่าเลยมือที่สาวปีวันเนี่ยโอ้แล้วนั่งกันจังหวัดจะไปบ่เนาะเอวีเอสเอฟเอวีเอสเอฟโอ้จันทร์รู้ตอนนั้นกันอยู่ทุ่งเจี๊ยบเส้นอะไรสาวเสียงนั่งยังยี่เอเชียแต่ทำไมยี่เอเชียมีอะไรที่สาว ทานอะไรเลยไอ้ลูกมีบ่พี่โอ้ในงานเขาจะนรูปยันเจ้าเลยในงานเขาเจ้าตัวเลยเจ้าเดียร์เนี่ยมันจะนรูปเจ้าเจ้าเป็นมาดีรู้ไหมเพื่อมาอันนี้ตัวพี่โอ้จูซาเกจาร์เลยตัวเดียร์มีอะไรเลยนี่เป็นยาชนิดอันนี้เป็นยาชนิดมีอะไรเพื่ออะไรพี่โอ้ในงานเขาตัวเจ้าเนี่ยมาในงานเขาเองในงานเองเนี่ยเป็นเลยมาสีวายเนี่ยเป็นมาเท่าไหร่ว่ามันปลาลากเกจาร์ตัวเดียร์มีอะไรเพื่ออะไร ไอ้เจ้าจันนรุที่มิวสิกกูจันนรุเปลี่ยนดีอ่ะสุดที่บุรีรู้อะไรบ้างเนี่ยปีเรื่องมาเลยเปล่าฟ้าเนี่ยกองกองปีไหนบุรีรู้อะไรเด้อโอ้สุยาอันนี้เนี่ยกูหัวรัดตะคุณเนี่ยอันนี้เนี่ยกูขอดีเนี่ยรู้เท่เนี่ย ตลอดเดือนอาทิตย์ RFA มีมาลายซีซันนี้ก็ทุ่มเงินมาว่าเช่น ประเทศเมียเช่นจิมารูอาร์ฟีเอวิดีโอเนี่ยยูมีดัญญาซีเซนิโกคอมพิวเตอร์อินเทอร์เน็ตการ์ดเซนเล่พันยูทิชิวน่าเซนไอมารีไลซ่าการ์โรวิดีโอดับเบิลยูดับเบิลยูดอทอาร์ฟีดอทโออาร์จีสแลชบาร์มิสเว็บที่บาร์เองอาร์ฟีกูซาอีดาปีบุเซนเนสเวนอินเทอร์เน็ตอีเมลิกซ่าก้าบาร์มิสแอทอาร์เอฟอีดอทโออาร์จีที่บาร์เองที่นี้ตัวยูมีดัญญาซีเซนิโกที่มารียานารูมาพิบิโอวิดีโอซีเซนิโกสดายทุกเงินมาที่บาร์เอง
မင်္ဂလာပါခင်ဗျာဒီကနေ့2019ခုနှစ်မေလ17ရက်လွတ်လပ်တဲ့အာရှအတန်RFA ကြာသပတေးညညညပိုင်းအစီအစဉ်လေးကိုအမေရိကန်ပြည်တော်စုဝါရှင်တန်ဒီစီမြို့တော်ကနေစပြီးအတန်လွှင့်ပါတယ်ခင်ဗျာကျွန်တော်ကတော့တရားခိုင်ပါကျွန်မမတင်တီရိပါရှင်ကျွန်မတို့ဆက်ထုတ်လွှင့်မယ့်ရေဒီယိုအစီအစဉ်လေးကတော့လိုင်းဒိုမီတာ22နဲ့25နဲ့အတူလေးဆက်တူတူကနေထုတ်လွှင့်ပေးနေတယ်လို့ကျွန်တော်RFA မြန်မာပိုင်းရဲ့
Kani Bido Tanangan, Duma Hudun the Jodanago, Nanangana when we dusting in the Vime, Jocham Dwabe, Puru the Duvana Nirelu, Tindu Mujitana of Yobare. Duma Hubea Natas Lipunica Salo, and the Ajita Benezi Dunkijide, Kunu Langu Bubu or Dumpil on Nidalule, Sobare. Mesamu do Musanga Jeta for your sins Yaru Ya, Mamagani Tanangan Ringo, Moku Yola do Jira. Natas Ligunaga, Nadon Doya Joshiga Yaga, Natas Chakunema. American Piratu San Francisco Mu Achida, Uba, Anga and Comuniga, Modogarigo, Yangum Yuma, Digani, Satin, Piso, Labilu Tiavare, A Yanga Yangum Yuma, Owen, Hello, Anga was Samu Long and Kushidabi, Majadigan Aro, Sengumanga, Chizai, Grep, Anga was Samu Comuni, when I get low, a good Kamara, Uba Comuniga, when you look at Lana Pipare. Uba Comunia, American at China and Emma, Publica and Longarigo, Anaga appeared two Comunima, Mapontin, and Lua B, Mounduka, Tija, Anaya Mount Lice in Losia Malube, a chimney mounted or Seaman Kangwani, the Kapachizon Comuni to Kupipara. The other Madras Egyptian, Maguria Tamarade, Muji Inu, Maguriama, Nuguria Sacha Yebo, and me to Nija Elu, Maguria Tamara Yonga Yobale. Tamarano, but Mauzon Jane, Telepum Josuayama, the root of what do you get up your body? Many later Jasunu Yama. တို့ကတော့ကာကွယ်ရေးစနစ်နဲ့မြောက်ကိုရီးယားအမျိုးမျိုးကိစ္စတွေအထူးပြုဆွေးနွေးကြတယ်လို့သိရပါတယ်။တရီးလင်္ကာနိုင်ငံမှာတရုတ်ဩဇာကြီးထွားလာမယ့်အရေးလက္ခဏာတွေပေါ်လာတဲ့အတွက်အိန္ဒိယကလည်းနောက်မကျအောင်ဝန်ကြီးချုပ်မိုဒီကတရီးလင်္ကာနိုင်ငံကိုဒီကနေ့ရောက်သွားတယ်လို့သိရပါတယ်။2009ခုနှစ်ကတရီးလင်္ကာဆက်ဆံရေးမှာရွှေရောင်စာမျက်နှာတွေဖွင့်မယ်လို့ဝန်ကြီးချုပ်မိုဒီကဒီကနေ
ဖြစ်တယ်လို့ ICC ICG International Crisis Group အဖွဲ့ကပြောပါတယ်ခင်ဗျာ တင်းနေကြီးညာပေးခဲ့တာပါခင်ဗျာ မတဲ့အခုပထမဆုံးနေနဲ့ကျွန်တော်တို့ဒီနိုင်ငံရေးပါတီဆက်သုံးပါတီကနေပြီးတော့ကန့်ကွက်စာပို့တဲ့တဲ့တင်နဲ့ပတ်သက်ပြီးတင်ပြပေးလို့ရှင်နော်ဟုတ်ပါတယ်ရှင်နိုင်ငံတော်တိုင်းပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့အတူNLD ပါတီရဲ့ခေါင်းဆောင်တွေဖြစ်ကြတဲ့ဦးတင်ဦးနဲ့ဦးဝင်းထိန်တို့ဟာဖွဲ့စည်းပုံအခြေခံဥပဒေနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေနဲ့အတူပြည်
ရှင်ရဲ့အမြင်နဲ့သဘောထားတွေကိုRFA သတင်းတော်မဝင်မှာထုတ်ဆက်ပြီးတော့ပြောပြမှာပါရှင်။နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တောင်ဆန်းစုကြည်ဟာပြီးခဲ့တဲ့မတ်လ30ရက်နေ့မှာမြန်မာတန်ရေဒီယိုအစီအစဉ်ကနေအစိုးရတက်တန်းတနှစ်ပြည့်အထိမ်းအမှတ်အနေနဲ့မိကုံးကြော်ကြားခဲ့ပြီးအဲ့ဒီမိကုံးကိုနိုင်ငံပိုင်သတင်းစာကမတ်လ30ရက်နေ့မှာပုံနှိပ်ဖော်ပြခဲ့ပါတယ်။ ဧပြီလ30ရက်နေ့မှာဂျာဖြတ်ရွေးကောက်ပွဲကျင်းပတော့မှာဖြစ်တဲ့အတွက်မတ်လ30ရက်နေ့မှာရွေးကောက်ပွဲနဲ့ပတ်သက်ပြီးစည်းရုံးလှုံ့ဆော်တာတွေမလုပ်ရလို့ပြောင်စုရွေးကောက်ပွဲကော်မရှင်ကတားမြစ်ထားပါတယ်။နိုင်ငံတော်အတိုင်းအမြန်ရဲ့တနှစ်ပြည့်မိကွန်းဟာNLD ပါတီရဲ့နိုင်ငံရေးညီမှန်းချက်တွေကိုဦးစားပေးပြောကြားပြီးစည်းရုံးလှုံ့ဆော်မှုတွေရှိခဲ့တယ်လို့နိုင်ငံရေးပါတီစက်သုံးပါတီရဲ့
Commission Okta Nine Lila B Song Pia Bidwa Ma Pedelo, Commission and Dream Mu Uden Tonga Biovale. ဒီကမဖတ်ဘူးတရင်မရဘူးပုံထက်လို့ရမှာပေါ့ရွေးကောက်ပွဲဥပဒေပါပြဋ္ဌာန်းချက်တွေမှာဆိုရင်ရွေးကောက်ပွဲအနိုင်ရတဲ့ကိုယ်စားလှယ်တွေကိုရှင်းပြရွေးခံရတဲ့ကိုယ်စားလှယ်တွေနဲ့မဲဆန္ဒရှင်ပြည်သူတွေကမကျေနပ်တာကြောင့်ကန့်ကွက်လှတင်သွင်းမယ်ဆိုရင်တိုင်းဒေသကြီးဒါမှမဟုတ်ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ဝဲကအနိုင်ရကိုယ်စားလှယ်ရဲ့အမိကိုကျင်ညာပြီးလေးဆန့်ငါး
ကျွန်တော်တို့ကအရေးယူနိုင်မယ်အခြေအနေမရှိဘူးလို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်တရားလွှတ်တော်ရှေ့နေဦးအောင်သိန်းမိတ်တီလာကပြောပါတယ်။ဆွေရင်တက်ဆိုင်ရာမျက်စနှာနေမိရနေပြီးတော့ကျုံရတဲ့ကိုယ်စားလှယဖြစ်စီစာမံပြည်သူဖြစ်စီဒီဝင်ရွေးကောက်မှာပဲဆွေးခွင့်ရှိတယ်။အဲ့ကြမှာအကြောင်းပြချက်တွေပြဒါတော့လုံးလောက်ပါလေဒီပို့ဖို့တွေလုံးလောက်တယ်ဆိုတော့ဒါမို့ရင်လည်းရွေးကောက်
Agulo Tindanaha, Chegan Ubre Ya, Anna Yutaturiga, Ubre Paupia Nirago, Commissioner Belo Ye Yumale Surago, Santa Lida Chedelo, Piovare. Rosa Dombari Nirado, Possible China Umbri, Kaimamu, Rosa Nima Belosi Sura, Akaru Santa Lida. ဒီကျောင်းဥပဒေအာဏာယူရတဲ့လူတွေကဒီကျောင်းဥပဒေကတမ်းမြစ်ထားချက်မဲဆွယ်ရှိအောင်မလုပ်ရမယ်နေကမှာမဲဆွယ်ရှိအောင်ပြုတာကိုကော်မရှင်ကဘယ်သူဘောထားမလဲ။ဒါဒီကိစ္စနဲ့ပတ်သက်ပြီးခွင့်ပြုတဲ့တရားရေးဝန်ကြီးဌာနအနေနဲ့ကိုရောဥပဒေကဘယ်လိုကျိုးသက်ရောက်မလဲ။ဒါတွေကိုကျွန်တော်တို့ကမိမောင်းထုတ်ပြတာပါ။ဒီကော်မရှင်ကဘယ်လိုတုံ့ပြန်မလဲဆိုတာကတော့ကျွန်တော်တို့လည်းတောက်မြုံနေ
ဟုတ်ကဲ့ခင်ဗျာဒီမြန်မာတန်ရာတွေကိုထုတ်ယူတဲ့နေရာမှာအခုနောက်ဆုံးပေါ်ထုတ်ယူနေတာကတော့သဲထုတ်ယူတာပဲဖြစ်ပါတယ်မြန်မာနိုင်ငံမှာအရင်ကစောက်လို့ရေလုပ်ငန်းအတွက်ကိုသဲထုတ်တာတွေမြေကြောင်းတွေတစ်ချောင်းမှာရှိခဲ့ပေမဲ့အခုတော့ကံယူရန်တွေမှာထုတ်ယူဖို့တူးချက်လာနေပါပြီဒီအတွက်ကိုမြန်မာနိုင်ငံနေနဲ့တင်ဆက်မှုတွေလုပ်ထားဖို့လိုတယ်လို့တုံ့တက်သူတွေရှိပါတယ်ကျွန်တ
ကျွန်မမြေကြောင်းတစ်လျှောက်မှာရှိခဲ့တာအမှန်ဖြစ်ပေမဲ့အခုမြန်မာကံယူတန်းနဲ့မြဝရီမှာထုတ်ယူတော့မယ်ဆိုတဲ့သတင်းထွက်ပေါ်နေပါတယ်မြန်မာတဲကိုအဓိကထားတင်တွင်းမဲ့နိုင်ငံကတော့စင်ကာပူဖြစ်နေပါတယ်ကမ္ဘာမှာစင်ကာပူဟာတဲမုတ်ဆိုးလို့လူသိများပြီးတဲကိုရတဲ့နေရာကဝယ်ယူနေတာဖြစ်ပါတယ်စင်ကာပူနိုင်ငံရဲ့တဲလူအချက်ဟာကုန်းကြီးချက်ထွင်ဖို့ဖြစ်ပြီးတဲတန်းချင်းအမြော
ကျွန်တော်တို့ကလည်းမြေချောင်းထင်းသေးကြီးရာဒီနိုင်ငံတော်မြေချောင်းလို့ထင်းနေခါမှာသူတို့လည်းမနိုင်ဘူးကွာမနိုင်တော့နောက်ဖြစ်ကူမင်းဝါပေါ့ဗျာဒီမြေချောင်းထင်းသေးလေးစင်ကြီးအောင်သက်တော်သူတို့လည်းပတ်စားလေရောင်းအောင်ဆိုပုံမျိုးနဲ့လက်ခံထားတာပေါ့လက်ခံထားတော့ကျွန်တော်တို့ဘက်ကတော့အဓိကတော့ ဒီပြန်သာတာတွေကပူပြမရှိဘူးတဲ့ဘာဘူးကလည်းဆိုဘာဝင်ကြီးထိတိုက်မှုပေါ့သူကတဲကိုရေထဲမှာရင်ဟိုကျင်းလိုက်လေပြီးတော့တခါလေးဆိုသူကျင်းတဲ့တဲကိုရွေးယူသွားတယ်ဆိုတာမျိုးတွေတွေ့ရတယ်အဲ့ဒါမျိုးကြတော့ရေမှာကျွန်တော်ကနေနေကြပြီးတော့ဒီကြောင်ထိခိုက်ရစီရပါဘို့ဟိုတဲတောင်တူတွေမဲ့လဲ
ဒီရိုက်ရှိတယ်အဲ့ဒါတွေကိုကျွန်တော်ကွန်ထရိတ်တုတ်ဘူးဆိုရဲဒီကျွန်တော်ဝန်ကြီးဌာနကဝတ်မှုစီစဉ်နေတနေ့တကြာချပြီးမှထုတ်ကြပါဆိုပြီးတော့ဟိုဒါတော့အတိုက်တော့နားရပေါ့ဥဆိုးသူရထွန်ပြောပြသွားတာပါအခုလိုတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကအကြံပြုနေပေမဲ့ဒီတဲထုတ်လို့မှုဟာလူမသိသူမသိလောက်ကင်နေကြတာတမနာဦးသိန်းစိန်လက်ထက်မတိုင်ခင်ကလေးကဖြစ်တယ်လို့ပြောဆိုမှုတွေလည်း
ကျွန်တော်တို့ကလူအပ်နေတာဖြစ်ပြီး2019မြောက်အချိန်တွေကအင်ဒိုနီးရှားဖိလစ်ပိုင်မလေးရှားဗီယက်နမ်စတဲ့နိုင်ငံတွေကတင်သွင်းခဲ့ပါတယ်နောက်ပိုင်းမှာတော့အဲ့ဒီနိုင်ငံတွေကတင်သွင်းတာတွေကိုပိတ်ခဲ့ပြီးတဲ့နောက်ကမ္ဘောဒီးယားနိုင်ငံကတင်သွင်းတယ်လို့ဆိုပါတယ်ဒါပေမဲ့ကမ္ဘောဒီးယားကလည်း2019ထဲမှာပိတ်ပင်လိုက်တာကြောင့်မြန်မာဟာစင်ကာပူကိုပြန်ပေးမရှိသေးရောက်နိုင်တဲ့နိုင်
Gega, Pinle champion at the go, pine so be yonidaha, they be relonare loop, yoama, chippy me. Allo a young yellow chingaro, Jimare, John Shibali, ma'am. Gega, Singapuku, they own it, Nangandria, Sulu and Nalle, the boat habi, yonjara, chippy me, but Mazon Senna Midagaro, Terema pare, Tadune, a putnan, Tayanzadari, chippare. Indonesia Nanganga, they own ama. Tegu, Queja, Sibia, Lila, Pima, Yona, Tipare, Indonesia, Teso, Sepoma, Luluka, and Budu, Bumibira, Pinyashi, Umiente, in Pioraga, Tenamura, Rigu, Lila, Muri, Luare, Lu, Piopia, Bare, Tobora, and Chinsa, Rizu, Law, General Bachi, Woman, General, Nina, do the business in the Bare, Evan, General, General Sensible, you are there. General SPG, by Ari, I'm a great demon, General Bufai, is where I Hello, systematic engineering geology, marine engineering geology. Savvy lower. Hello, Lubioma. Tao, Tuaraja. Tava Terema Bare, Tianzara Rigu, Sisi Jarava. Yonchare Teha, Nipubu to Chitajo. The Tango, the Tolag Willow Bayabi me. Terema, Yamyasaza, Pawane, the Lin Twintakasabi, the Chadachado, a potent Twintredi, Pashigedo, Yondu, Ninamu Pietuamaba. ครับเพียงติแท้ปูบีซุ้ยเสียเฉินนี่ก็ตบาวะปะวนญีเปลี่ยนยืนหมู่เว้ยဖြစ်ပါတယ်ဒီကိစ္စကိုလည်းတမ်းမှန်ကြည့်ရင်တော့မြင်သားနေတာဖြစ်ပါတယ်တနည်းအားကတဲကိုစုပ်ယူလိုက်ချိန်မှာဂျိုင်းခွက်ဖြစ်သွားပြီးအဲ့ဒီဂျိုင်းတဲကိုဘေးကဖြစ်မဲ့တဲတွေကကြလာတာကြောင့်ကန်းကျင်များပြိုကျတဲ့အနေရကိုပထမဆုံးရင်ဆိုင်ရမှာဖြစ်ပါတယ်ပင်လယ်ပြင်တဲကတဲကိုစုပ်ယူလိုက်ချိန်မှာကုန်းပေါ်မှာမြ
ไอ้อุไนหมอตันเปาะปะดาก็เออซัพพลายเออร์สเปซนี่ดีนึกว่าผิดเตียนเนี่ยเนี่ยบ่เออผิดเตียนเนี่ยเนี่ยมาเจอผิดเตียนเนี่ยละได้เฮยส่วนตัวตัวผิดได้เตยเนี่ยมาแม้แต่แม้ลักษณะเนี่ยแน่ได้เฮยส่วนตัวเตยลอดเนี่ยแท้ๆเพล่ะเออก็เจ๋ไปก็มาผิดเตียนแน่นี่ได้เฮยส่วนตัวเตยลอดเนี่ยกงตุเป็กกูเปลี่ยนสุบตัวแล้วบ่ ตะเกลือเนี่ยก็เจ๋นี่แหละผิดเตียนอะไรเนี่ยนี่เลยเฮยส่วนตัวไปแล้วเนี่ยกงตุเป็กกูเปลี่ยนสุบตัวแล้วบ่ตะเกลือเนี่ยก็เจ๋นี่แหละผิดเตียนอะไรเนี่ยนี่เลยเฮยส่วนตัวไปแล้วเนี่ยกูตะเกลือก็อุตส่าห์กันดีนี่ดีสเปซบ่เนี่ยเจ๋ดีเนี่ยกูจรเราอันนี้บ่มากูที่จุ่มนี่ผู้เฮยส่วนตัวมาจรเราซวยไปเอาถอดไล่ได้ขาจะไล่ตัวไอ้ดีเนี่ยเนี่ยเจ๋ว่าเนี่ยเจ๋ตัวไปเฮยส่วนกูบ่มาดีเนี่ยอุสัปปายลง
tan pyo pya twa da ba de ke ga aku lu te rui thau yu bu atwe pin le chan myin ko chan myin tai ta mu rui lo lo wa ma ba chan myin ma shi ni de te du ye thu ga asa ti shi tha ma phit ba de da pyin te ko thau yu de a chein ma le a tong pyu de sou set ha ta na yi ko te pan tan sou yi da ga sa pi ti shi twet chat tha bu lu de lo so ba de naw tuk ka ro Pinle Jamminga Tego so you jema, Yene the Ruarigo, Tika Muri Shimagule, Dracheama Bam. Pinle Jammie, Nita, Pion Dwara and Macabe, Pinle Jamminga, Ziwa and Nitari, Pian Dwara, Dracale, Jutin Dracemuri, Lotabu Luare, Dorasimania. Sulu and Nalwe, Pinle Jamminga Tego, so be Yona Yone, Dolari Wunararo Hubarem, Yaran and Miao, Tambu Gigi, Pianle Pisa and Magule,
ลูนิดาพบบาลาขมยา RFA เนี่ยเป็นบางสิ่งในเสบียงตอนนี้บาร์ขมยา ဘူရောတော်ရချင်းပြစာပြန်စာအစီအစဉ်ကိုတင်ပြပေးဖို့ရှိတယ်เนาะဟုတ်ပါရဲ့ရှင် ပုဂ္ဂလိမြို့နယ်တောင်ကြီးကျေးရွာအုပ်စုကလေယာဉ်မြေတွေကိုမိုးမကြခင်အချိန်မီလုတ်ပိုင်ခွင့်ပြန်ပေးဖို့တောင်းဆိုလိုက်တာကိုအရင်ဆုံးတင်ပြပေးရစေ။ချာပုံခရိုင်ပုဂ္ဂလိမြို့နယ်တောင်ကြီးကျေးရွာအုပ်စုပေါ့ကတပေါင်းရွာသေးစုဒီ2014ခုနှစ်ကနေပြီးတော့ပြန်လည်ဆုံးလုပ်ထားတဲ့လေယာဉ်မြေအခုနိုင်ငံတော်စိုက်ကွင်းမှာဒီက9လေးတဲ့ခုနှစ်ကပေါ့တောင်သူဦးကြီးက90နဲ့ခုနှစ်ဦ
ตัวนี้ก็ยังสาวอยู่ดีเลยอะมีคนอายุช้าตัวดีละทีนี้ก็เราดูคนรู้จักในหน้าบ้านเนี่ยยันเราพิจารณาเราดองใจเนี่ยกูเลยทำอะไรเลยอะมีดีกูมีสิ่งเนี่ยมีเนี่ยพอดีแต่เนี่ยที่ว่ามีอะไรก็ไม่ดีเนี่ยคนรู้ชื่อมั่วยังไหวอยู่แล้วลูกชายเนี่ยเลยดีกูเลยอะไรกูเลยมันเสียหนี้เนี่ยเสียหนี้ที่จริงพิจารณาเลยทีละเดือนมาบ้างพิจารณาเราดูสองพี่เชฟแบบวิสิทธิ์มุ่งมั่นชีวิตเราเลยเนี่ยทีมูเรียไอเลยอะมี ที่มีการามีเล่าลุยามาหมดเลยเจ้าหน้าที่อะไรนะวันนี้เนี่ยกูนี่บ้างเนี่ยมูอยู่อะไรที่สูรุจีนะทองเย่ใส่บิวจ้าอะไรเฉยมาพอตื่นท้องแล้วค่ะเราจะสกัดขึ้นมาท้องวันนั้นหรือก็เจ้าหน้าที่กูแต่ลิฟต์ยาวนะเจ้าหน้าที่เรียนรู้อะไรก็ของผมเช่นนี้อะไรกูเลยคุณรู้เปล่าเปล่าล่ะวะเอ๊ะฉันรู้เจ้าตัวลูกสแกมเนาะลูกสแกมเป็นงานหลักเวลาการเจ้าตัวลูกที่มาโอ้ลาดมาลีเดปาร์เรสเต็มเนี่ยเดียวเลยเดปาร์เรสเจ้าหน้าที
ตัวเองอยู่ไอ้ทองมันอยู่ตัวแค่เดียวที่มาเราก็ไปแล้วอะไรก็ต้องมาทิ้งเขาไว้เลยนำเดินมาถ้าอะไรอีกอะเจ้าบิ๊กทำงานที่ไหนอะไรไม่รู้เลยที่มาเราเสียชีวิตคนเดียวที่ตอนนี้เราไม่รู้จะเล่าเรื่องอะไรที่มาเราก็ไปแล้วอะไรก็ต้องมาทิ้งเขาไว้เลยนำเดินมาถ้าอะไรอีกอะเจ้าบิ๊กทำงานที่ไหนอะไรไม่รู้เลยที่มาเราเสียชีวิตคนเดียวที่ตอนนี้เราไม่รู้จะเล่าเรื่องอะไรที่มาเราก็ไปแล้วอะไรก็ต้องมาทิ้งเขาไว้เลยนำเดินมาถ
ก็ต้องหาเปลี่ยนไปเยอะเลยอยู่อันนี้เดี๋ยวตอนนั้นเราเองงานทำไปงานคุ้มคุ้มไปนะปัจจัยสุดท้ายที่ตั้งนี้ตั้งยี่หมื่นเจ็ดจ้าก็เลยตัดตัดเดียวกูนี่สิบไม่เปลี่ยนมาเลยเดี๋ยวจะงูเลยคุณลูกจ้าไปเอาแต่งตัวอันนี้ดูดีมากเลยแต่ในสุดท้ายเราอย่างกูมาแต่วันที่สองไม่เข้างานแล้ววันนี้ก็จะเรียนเรียนอะไรวะเนาะเรียนอะไรวิโดว่าวิอัพพันธ์นะไอ้ไม่เข้าสิลิชิลาไปมาจะเที่ยวไปอัพพันธ์สอง ดูมีกิจกรรมดูอีกท่านฝันนะอันนี้ยัดดีบ้างมาตรวจเท้าประเด็นจะเทมาเวลีดูว่าสุดท้ายตัวจะโชว์ไปโชว์กันโชว์กันมันน่ารักทารุณเสียใจเทมาน่ารักโชว์ใครเลยเกล้าเทมาตรวจไปเนี่ยเท้ายาวเด็กกูลาไปสักคนในยานีเจ็บบุกยูยอดตรวจท่าละเท้าเสลี่ยกูลาไปสักคนในยานีมาเท้าบูไรไอ้ประเด็นเท้าอันนี้ก็ชาเลยครับนี่ไม่ใช่เลยแต่ใจโมดิ้งก็รังเกียจมาเสียดินดูเก็บไปสักแค่ แต่สันนิมัยคือดูดีเยอะทำไมยังอะไรแบบนี้ยังดีกว่าดีเยอะดีเยอะกว่าทำไมอ่ะเยอะอีกอะไรแบบนี้ยังไงนี่ตัวใหญ่นี่ที่รูดไปใส่ยันเนี่ยมาตุ้มมาเบาเฉยเนี่ยยังคนได้มีอะไรกันเลยสังอาญาก่อนมาเอาช่วยมุดเดียวอันนั้นเลยต้องจ่ายลงเลยจ้างกูเลยที่ท่านเดียวก็อาร์เอฟก็สายไล่ด่าน่าเสียใจมากเนี่ย ฉันก็ได้มีอะไรกันเลยสังอาญาก่อนเอาช่วยมุดเอาน่ามาเพื่อนเท่าในเอเนี่ยเสียใจยาวในเอเนี่ยสิบีโร ตัวเขาเองในสิ่งนี้เสียใจกันเลยลูกตัวเองน่ารักเลยกับพี่บาร์เองอนาคตเจริญก็เลยตัวเขาชาจุ้ยนี่ละบ้าเช้ากว่ากันมีจ้ากว่ากูเลยสิ่งที่พี่งานซาทาบาร์เองแต่ผู้สิ่งใดมาพอลงเงินเลยขยันช่วยเอาลูกไปเมลูกพี่บาร์ยังสาบุเปียมาเลยฉันมีเยอะพาริกาเชื่อมีกันกว่าหลายบาร์เองแต่มาแต่งกูเลยเลี้ยงเสียบีซีเป็นสิ่งกูยังซาทาบาร์เองคุณลูกเสียมีกันนักกว่ากูฉันจะเข้าไปเรื่องบุเปียนี่บาร์เองตัวเขาเสียแล้วมาเอามาบุกูเรียนไม่ใช่บาร์เ
Araba. A Kuro le Gaji de Wiwine, Zidwayena, Honda Fitnik, Dwabare.
ยี่กว่ากี่สัปดาห์ไปตลอดตัวNLT พวกเราไม่ได้ก็ขอสิ่งต่อNLTได้บอกว่าตัวนี้พิเศษมากเลยแต่แกเราตัวก็ยังจะขายผลประโยชน์ปฏิมาปาราเลตุยาบาร์เลยที่เจ้าหนี้ก็ตั้งสัญญาติเอาอาร์ฟิกันเนี่ยจะเสียเจ็บยาลายาบาร์เลยปกติไม่ลามอยู่เนี่ยสุรางยาก็ซาเดนเจ้าอย่างมึงเว้ยเลือดต้องจะลุกขึ้นยาเลยจังกูเลยที่ถ้ากันเดียวก็คุณลูกยังพูดลามาเลยไม่ลามอยู่เนี่ยสุรางอุสุสุรางเจียวบอก ถ้าเดี๋ยวนี้มากูทุกข์ก็ถ้าอยู่อย่างนี้ไปเดี๋ยวเจ้าเองยังบ่งูจะมาทำอะไรมีกูอ่ะบุรีสิเดี๋ยวส่วนอยู่ในเนื้อสัตว์ในเนื้อข้าวเนี่ยส่วนใหญ่เลยค่ะจะเราสะดวกอยู่เว้ยเดี๋ยวมาแต่ถ้ายังเจ้าเว้ยดีกว่าอันนี้อันนี้ไว้สูงระดับเจ้าเว้ยยังบ่งูจะต้องพิบูสูบอยู่ตีด้านนี้สูงระดับนี้อันนี้สูงระดับมีกูเอี้ยตีด้านเจ้าเว้ยมีแกยังนี่ไปกองทุนเลยอันนี้หามิวอันนี้อุตส่าห์หูจังดูดีบ่เนาะลูกชิ้นอะไร
ตอนนี้เนี่ยสรุปว่าเป้ไซต์ดาวโมจาซีนะสรุปว่าควารูพยองโลบองโลอะไรไซต์ได้แต่ตั้งวันนั้นตั้งเช้าวันเนาะถ้าเรื่องอะไรก็อะไรอย่างนั้นข้าจิ้มจ้าวมาดูอะไรไปบอกกับจ้าวต้องพิสิทธิ์นู่นไปอะไรที่เนี่ยอะไรอยู่เจ้าอุชุยมวันนี้ใจเนี่ยใจเดียวไอ้สิ่งนี้มาพบเจอเราไอ้มือยาวมาเราบ่เนาะอะไรที่เราตั้งเช้าเราตีขันเนี่ยเราเนี่ยจะรอ ว่าอะไรเนี่ยเจ้าบ้านมีบ้านเนี่ยที่ได้เล่มขันเอาเจ้าอุชุยมวันนี้มันมันมันการสั่งอะไรสิเนี่ยอะไรอยู่เจ้าจีน่าบ่โมกงมีอยู่เนี่ยยี่นี่เจ้ามาเจ้าโคตรดูนี่ละกูที่เดียวยี่อยู่ไปบ่อะไรที่กันนี่ติดเต็มไปเลยเด็ดสาวกูเลยน่าสนใจปะครับเนี่ยมันเลยได้โมกงมีอยู่เนี่ยยี่นี่เจ้าเนี่ยมาเอสเกเวียเดียพี่เจ้าโคตรดูนี่ละเดี๋ยวพัสดุลงอ่ะยี่อยู่ไปสิลูกบ้านเลย ที่จังแต่สัญญาวันจีทานาโกปลุกเสด็จยามเลยไม่ติดโลยี่อยู่ไปสิยังอาร์ฟิกันนี่ตั้งเส้นเต็มยาเช่นพี่บาร์เลยสวยอ่ะไปมาติดติดจ้าจ้าที่ยาวสัวยี่อยู่ไปสิเช่นบาร์เลยที่จะไปตัวราชินไปสักนะโกดีไซน์เนี่ยเป็นโน้ตเสียดีคุณรู้ตัวราชินนี่ตัวจังวะเลยกูบอกว่าเนี่ยกูรู้พอดีก็เช่นนี้เลยสายตาเป็นผู้ไม่สวยเป็นอยู่อาร์เอ็มเอสซีบาร์มิสแอทอาร์ฟิกดอทโออาร์จีสุดเลยอีเมลกูเป็นผู้ยังอันนี้เราอยากมาเลยได้ยังอาร์ฟิ
ဒီနေ့ကျွန်တော်တို့ရှင်တွေပြောပြနိုင်ပါတယ်သောရရှင်တွေဖေးရန်ကင်းပြီးငြိမ်းချမ်းကြပါစေခင်ဗျာ RFA ဝိုင်းတော်သားကွန်ရင်ကျော်ပတ်စင်တင်ပြနေတဲ့တော်တာရှင်ပေးတာအစီအစဉ်မှာရှင်ကဲဦးလေးရေခုတော့တက္ကသိုလ်မြောက်ကိုဖွင့်ကြည့်ခြင်းဆိုတဲ့အစီအစဉ်ကိုလည်းလှည့်ပေးရအောင်ပါနော်ဟုတ်ကဲ့ခင်ဗျာဒီပြင်ပကလောင်ရှင်ဦးအောင်မုံဝင်းတင်ပြမယ်တက္ကသိုလ်မြောက်ကိုဖွင့်ကြည့်ခြင်းအစီအစဉ်မှာအခုတော့မှာတော့ပါဝါမျှဝေအသုံးပြုတဲ့ဖက်ဆက်အစိုးရတွေနဲ့ဒီမိုကရေစီအသွင်ကူး
ပြောရေးဆိုခွင့်ရှိသူဦးဝင်းထိန်နဲ့ချန်ခိုင်ဖွံ့ဖြိုးရေးပါတီတက်မတော်အကြီးအကဲတွေကြားကအပြန်လာဆွဆွဖြေရှင်းနေကြတဲ့အတန်းကိုကြားနေရပါတယ်။နိုင်ငံရေးလေးတုံးတက်သူတွေကလည်းပါတီကအစိုးရကိုကျော်လွန်နေသလားအစိုးရပြောရေးဆိုခွင့်ရှိသူနဲ့ပါတီပြောရေးဆိုခွင့်ရှိသူရှေ့ချင်းနဲ့လှုပ်ဖို့လိုတယ်လို့ထောက်ကြကြပါတယ်။တကယ်တော့မြန်မာပြည်နိုင်ငံကြီးဟာ 2018年6月18日，新闻媒体报道，日本马岛巴马庙会等所有的人，特使所有人呢，他们是通过表面加拉加的，实际目的，对的，记者也讲嘛。乌鸦把巴西人、俄罗斯人员给增加力度，把毛卡都搞了。马加的人家肩膀比西瓜的，跟这他妈越搞越好，起来没输赢。 အလဲလဲဝါရီမက်ခွန်ကအပြတ်အနိုင်ကျသွားတယ်ဆိုပေမဲ့နိုင်ငံရဲ့ပါဝါကိုဘယ်သူကန်ထားမလဲဆိုတာကတော့ပြောခဲ့ပါတယ်။ပြင်သစ်ရွေးကောက်ပွဲတွေကိုလေ့လာကြည့်လိုက်မှဆိုရင်အမေရိကန်ပုံစံသမ္မတရွေးကောက်ပွဲနဲ့ပြည်ထောင်ပါဝင်ဥရောပပါလီမန်ရွေးကောက်ပွဲပုံစံနှစ်ခုရောမူထားတဲ့ဟိုက်ဘရစ်အစိုးရဖြစ်ပါတယ်။သမ္မတဒီမက်ခွန်အနေနဲ့ပါလီမန်ရွေးကောက်ပွဲမှာနေရာများများနိုင်ဖို့
ဒီကနေ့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 
ဒီထောင်ထားတာတနည်းပဲရှိသေးတာဆိုတော့ပါလီမန်ရွေးကောက်ပွဲမှာလွတ်တဲ့ကိုယ်စားလှယ်ထိုင်ကုန်ပေါင်း980ခုနှစ်ကုမှာအများဆုံးနိုင်မှုမဖြစ်နိုင်ပါဘူး။ဒါကြောင့်အခက်အခဲတွေအများကြီးကြုံတွေ့နိုင်ပါတယ်။ထောင်960ထောင်960ကာလတွေတုန်းကလည်းဒီတိုင်းပါပဲ။သမ္မတရွေးကောက်ပွဲမှာဖရန်ကိုမီတာအနိုင်ရခဲ့ပြီမဲ့ပါလီမန်ရွေးကောက်ပွဲမှာသူ့ရဲ့ပါတီကနေရာများပြားမရခဲ့ပါဘူး။ဒါကြောင့်လ
ဝင်ကြီးချုပ်နှစ်ယောက်ချားမှာအငင်းဖားစရာကိစ္စတွေကြုံလာတိုင်းဝင်ကြီးတို့ဟာပါလီမန်ကိုတုံးချပြီးဥပဒေရေးရာရေးဆွဲမှုတွေမှာပုံမှုအခွင့်အရေးရတတ်ပါတယ်။သမ္မတအတွက်ကတော့ထင်းသလိုလုပ်လို့မရပါဘူး။တခုတော့ရှိပါတယ်။သမ္မတရဲ့ပါတီကပါလီမန်ရွေးကောက်ပွဲမှာလည်းတရားတော်တော်များများအနိုင်ရမယ်ဆိုရင်အစိုးရတစ်ဖွဲ့လုံးကိုသူ့ချေသူ့လက်လုပ်ရပါတယ်။ပါလီမန်ဘုရင်ရဲ့ညီညွတ်တော်ရု
ကျွန်တော်တို့မျိုးအဖြစ်အပျက်တွေကြုံခဲ့မှုပါလေကွန်ဇာဗေးတစ်ပါတီကသမ္မတရွေးကောက်ပွဲမှာရောပါတီမှာရွေးကောက်ပွဲနှစ်ခုလုံးမှာအနိုင်ရခဲ့တယ်ပါတီမှာနဲ့အစိုးရဂျာမာအဖေးယူမျှလေခါဒါမို့စင်းရစီဝါရေးဖွံ့ဖြိုးတိုးတက်မှုကလည်းအားနဲ့ညီညီရှင်းတန်းနေတယ်လို့ဆိုပါတယ်ဒါပေမဲ့မြန်မာပြည်နိုင်ငံရွေးရတာကတော့2000ကျော်ထွေးနေစေပဲဖြစ်ပါတယ်2007ခြေလှမ်းဥပဒေဟာအဲ့ဒီပါဝ
Tajang then Yangu Dango do Matioka, Yangu Dango do Hambia Vekite, Wibanga Bugale. Tapsin to Domadu Yachingu, Padiga Sangi Dunta Nida Jambe, Enedi Padiha, Stalin Letter, Commandant Padilu Pianibale. Lodo Maduha, Dong Sansujine, Enedi Padi Lucy, Bounemabe, Lucia, Timpianiabale. Tajang then Luman Yaman Pipusula, Adoli, Kakenibale. Majalini got Punicate, Chandu Rapa, Puemu Kiva. Tadana may be on her, doesn't I name? Dida Ganuya Kanzajaku, Elifu Ayode, Sura Tibime. Digas her, Dong San Sutine, and the Parika Chama Pitare, Lanyo Pietajong. The children of Matri, Niensamu Kakevare. Poor Dube, Yangu Baska, this way, Simangu. Tell them we got the poop, the dog, when you joke, Chong, Chagavime. Yangu, when you joke, when you tapare. Who's the lady her? Body counts on his bomber to the Yagu, then Piado, Mayare Dwell. Democracy Ponga Chenre, Chen Labi, Lok Chitan Lap Machepe, Chung to Yavare. ตัวราชมาครับเนี่ยเพียงแต่ธรรมดาก็ตู้เย็นนั้นไอ้ซีซั่นนี้ก็อคาวด์เทพคนไหนหมดด้วยปาลิมาเนี่ยมามหาไม่พ่อยามเองสุราอุตวะปองนี่บาดเลยไอ้นั้นนี่ซวยอ่ะก็ทางเชียงอุบลีโกเปลี่ยนเส้นโบด้วยอยู่กับเว้ยเว้ยเนี่ยพี่แม่ปาลิมาเนี่ยมาเชียงอุบลีโกเปลี่ยนไหนบุนี่นี่ดาดาไอ้นั้นนี่เนี่ยมหาไม่มาพ่อไหนแต่เชียงอ่ะตู้กูเท่ากันเกเรเดโมซินเอฮาสุรุเยยงจีมุเนบะลามุโกเลยจงละต่อไปเลยปาวะเควเวมุเนี่ยเดโ
chega uri piansin yigu lo sa mo sura ma lwe ku la ba to na shin myama pidu rue le democracy ko tan mo tha de so ya rue ne song si nai ya ba si ပြင်ပကလုံးရှင်ဥက္ကမိုးရဲ့တကားများကိုဖွင့်ကြည့်ခြင်းအစီအစဉ်မှာခင်ဗျာဒီအစီအစဉ်နဲ့ပဲကျွန်တော်တို့ရဲ့ဒီကနေ့ညပိုင်းအစီအစဉ်ကြီးမှာကြားခင်မှာပြီးဆုံးပါတော့မယ်ဒီကနေ့ညရေဒီယိုအစီအစဉ်အကြောင်းကိုဒီကြားကဥတ္တဇောင်ဖြစ်ပြီးတော့တန်ဖန်းအင်ဂျင်နီယာကဂျန်ရောဂျာစ်ပါရှင်သတင်းတွေကတော့ဥတ္တဇင်းနဲ့ကျူဦးနှရိန်ကျော်တို့ကဖတ်ကြားခဲ့တာဖြစ်ပြီးအစီအစဉ
ဒီနေ့ကျွန်တော်တို့ရဲ့ပထမဆုံးမေးခြင်းနာကဟိုတိတ်မကြသေးခင်ဗျာအာရဖေးရဲ့မြန်မာပိုင်းစီစဉ်လေးလည်းဒီမှာရေနာတော့မှာပါရှင်တော်တော်ချင်းရှင်တွေအားလုံးရှင်လန်းချမ်းမြေကြပါစေ This is Radio Free Asia.